အဲ့ဒါဆိုရင်ဟိုညီတို့ကဒီမှာဆိုရင် exam မှာဆိုရင် home လို့ insert လို့ဒီကောင်လေးကတော်တော်များများအောင်နားလဲပြီဒီမှာကျွန်တော် check တစ်ခုတော့ကြံခဲ့တယ်နော်အဲ့ကောင်လေးခဏထားခဲ့ရောနော်ဒီမှာဆိုရင် page layout ဆိုရင်ဒါကျွန်တော်ရဲ့ဒီ page layout မှာသူ့ရဲ့ဟိုဟိုစာရွက်အကျဉ်းကျယ်တွေပါလေပြင်တဲ့ဘိုင်းကိုဒီမှာတော့လာပေါ့နော်ပြီးရင်နောက်ခါ formula formula တော့တကယ်မေးမယ်နော် exam ကအသက်ကဟို formula ပဲပြီးနောက်တစ်ခါ datadata နဲ့ပတ်သက်ပြီး test to colon remove duplicate လို့ဒါလေးရသိမိတာလေဟုတ်လားမလားเนาะ group လုပ်မလား ungroup လုပ်မလား sub group လဲလုပ်မလားဒါလေးလဲဒီကောင်လေးကြတော့ဟွာတိတ်ပြီးတော့ 3D ပြောစရာမရှိဘူးကျွန်တော်တို့တိတ်သုံးနေသဘောမရှိဘူးเนาะနောက် review review မှာဆိုရင် spelling check result thesaurus ဒါမျိုးလို့ရှိတယ်ကွာအဲ့မှာကျွန်တော်အဓိကဒီနေ့ပြောချင်တာကကျွန်တော်ရဲ့ workbook ကိုကျွန်တော် protect လုပ်မယ်နော် protect လုပ်မယ်ဆိုတာဘာကြောင့်လုပ်အောင်လဲအလားကိုပြောချင်တာเนาะဒီ review မှာဒီ proving proving ဆိုတာကတော့ကျွန်တော်စာပြင်တဲ့အပိုင်းပေါ့เนาะစာပြင်တယ်ဆိုတာကျွန်တော်ဥမာစာလုံးပေါင်းလေးစစ်တာပေါ့เนาะဥမာထားတယ်ပေါ့လောဥမာ HDE ဆိုလို့ရက်ထည့်ပြီး spacebar ပို့လိုက်မှဆိုရင် THD ဆိုလို့ဖြစ်သွားတယ်เนาะအကဲကိုကစာလုံးပေါင်းမှားနေတယ်တခါကျရင်ကိုယ်မတင်ကားဘူးကွာဥမာ picture ဆိုတာဆို PICTUER လား UI လားမသိဘူးဆိုတော့ကျွန်တော်ပြင်လိုက်ပြီးမသိရောဆိုကျွန်တော် spelling နဲ့ချက်တော့ပြန်စစ်လိုက်ရှိတယ်ဆိုတာပဲ traditional PSTURE beginning ရောရှိဆိုတာရှိအစနေပြန်ဆောင်းလာတယ် okay ဒါဒီကောင်တော့စစ်လို့မပေါ့မြောက်နော်ခဏလေးဒီကောင်အမှန်စာရရမှားမယ်ဆိုရင်ဟော error တက်မှာဥမာ WINDOWSDWO ဆိုလို့ရိုက်ထည့်လိုက်မယ်not okay ခဏလေးနော် Microsoft Word မှာတစ်ချက်တော့စဉ်းကြည့်လိုက်ပြင်ဒီ review ထဲမှာကျွန်တော် spelling and grammar ဆိုတော့အစားစစ်လိုက်မယ်ဟာဟုတ်တယ်ဗျာအလားတော့လွန်သွားပြီဒီကောင် record ခောက်ပြီးတော့ဟောဒီကောင်ဟို option မှာတော့ဖြုတ်လာတာဆင်းနေဗျ option မှာ proving မှာလေ spelling grammarchess spelling ဟိုရိုက်ပြီးတဲ့တခါလဲ chess spelling လို့ပါဆိုပြီးရင်ဟော grammar only လို့သူပြောတာ comma require punctuation space between အလားလည်းမဆိုင်ဘူးဗျဟော grammar only ဆို grammar is done အမဟုတ်အလားလည်းမဟုတ်ဘူးဗျအမှန်ကျတော့ဟောပုံမှန်ဆိုရင်ကျွန်တော်အထိပ္ပယ်မရှိတဲ့စာတွေရိုက်မယ်ဆိုရင်အနီအောင်လေးတွေပေါ်ရမှာလေနော်အခုကမပေါ်ဘူးဖြစ်နေတာမဟုတ်ဘူးကျွန်တော်ဟော activation fail ဖြစ်နေလို့လားမသိဘူးသူပေးမလို့လို့မသိနေတာ activation fail ဖြစ်နေလို့လားမသိဘူးအေးရိုက်ကြည့်လိုက်မယ်မျိုးမျိုးလို့ပါအဲ့ဒါဆိုတော့ဟုတ်လို့ဟုတ်မှာအဲ့ဆိုကျွန်တော်ဟိုဟာ PICTUER ဆိုရိုက်ထည့်လိုက်နော် picture ဆိုပြီးပြောင်းလာနော်ဒါက autocorrect ပါသူပြင်လာတာပေါ့နော် autocorrect မှာပြင်လာတယ်ပြီးဟိုဟာကျတော့အဲခုနရိုက်ထည့်လိုက် HD ဆိုလဲ THD ဟာတခါကြရင်ဘာမဟုတ်တဲ့စာလေးရိုက်ထည့်မှဆိုဒီလိုဖြစ်မှာနော် exam မှာလည်းအဲ့လိုရိုက်ထည့်ကြည့်လိုက်မှာနော် window ဆိုတော့ခုနကကျွန်တော် cap lock မအောင်မယ်နဲ့ဒါကြောင့်မပြောင်းပြန်အေးစမ်းဒီကောင်ကကြတော့ဟိုက
ကတော့ဖြုတ်ပြီးတော့ WIN DWO တို့ကြတော့ကျွန်တော်ဟိုစပယ်လင်းမှာတစ်ချက်လောက်ဆင်အော်ဒါဆိုရင်တော့ window ပေါ့နော်အဲ့ကျ change ပေါ့နော်အေးဟိုဟန်နီအောင်ပြောတာမှန်တယ်ဗျသူကအသေးနဲ့ကြမှာသူကပြင်ပြီးတာအကြီးနဲ့ကြတော့သူကခေါင်းစည်းလိုဖြစ်နေတယ်ဖြစ်နေမြန်နော်နောက် thesaurus ဆိုတာကိုသိတာမသိဘူး thesaurus တုံးပါဟင် on and ဘာမှလို့ဘယ်လိုခေါ်လဲမသိဘူး thesaurus ဆိုမှ dictionary ဆိုရင်အပြီးတယ်ပေါ့dictionary ဆိုရင်အပြီးတံပေါ့နော် thesaurus ကြတော့ကျွန်တော်တို့ကြတော့စကဏကျမ်းဆိုပြီးတော့ကျွန်တော်တို့ပမာလို့ခေါ်ကြတာလေနော်စကဏကျမ်းဥပမာကျွန်တော်တို့ကွာစကားပြောမယ် TLK talk talk အစားကျွန်တော် thesaurus ကိုခေါ်လိုက်မယ်ခေါ်မှ talk အစားကျွန်တော်ဘာသုံးနေလဲကျွန်တော် dialogue လုပ်ချင်တာကျွန်တော် check လုပ်ချင်တာလားဒါမှ gossip ဟိုအတင်းအဖင်ပြောချင်တာလား chat တင်းလုပ်လဲအဲဒါနော်အဲ့လိုမျိုးလေးသူနဲ့အတိတ်ပဲတူတဲ့ဟာလေဟိုအဲ့လားဘာနဲ့တူလဲဆိုတော့ဟိုကျွန်တော်တို့ဗမာစကားမှာဆိုရင်ရှိတယ်ဗျာစားတယ်ဗျာဟိုပုံမှန်ဆိုရင်တော့ထမင်းစားပြီးပြီလားဆိုတော့မေးတယ်အဲ့လားဆိုစားတယ်ပေါ့ဖုန်းကြတော့စားလိုက်လို့တော့ပြောမှာဖုန်းယူတွားပြီးတော့ဆုံးကက်တဲ့ချိန်မှာဟိုဖုန်းဖုန်းစားလိုက်ပါဦးဆိုတော့အဲ့လိုတွားပြောလို့မရဘူးလေဖုန်းဟိုဟာဖုန်းမေးပါဦးဆုံးဖုန်းမေးပါဦးဖះကြတော့ဆုံးတော့တင်တယ်ဆိုပြီးတော့ဖြစ်သွားပြန်အောင်နော်အဲ့လိုမဟုတ်ဘယ်နဲ့တခါကျရင်ဟိုတငငချင်းချင်းပြောတယ်ကွာအဲ့ထောင်စကားတွေပေါ့ကွာအကြော်မင်းပုံတီးပြီးပြီလားပုံဝိုက်ပြီးပြီလားအဲအဲ့ပုံနေပြီတော့ပုံဆွဲပြီးပြီလားအဲ့လိုမျိုးပြီးမင်းတွတ်ပြီးပြီလားအဲတွတ်တာလည်းရှိနေတယ်ဟုတ်တယ်မမျိုးစုံပေါ့နော်ပြီးတခါညရင်တခါညရင်တယောက်တစ်ယောက်ဟာဟိုတယောက်တစ်ယောက်ဟာဟိုနည်းနည်းရင်းရင်းတီးပြောမှဆိုရင်အေးနေမျိုးပြီးွားရတာပြီးတခါညရင်ဟိုမျိုးဆုပ်ပြီးွားရတာအဲမျိုးစုံပေါ့နော်အဲ့လိုတော့အဓိကစားလာပဲလေပါဇက်တက်ထည့်ပြီးတော့မျိုးချလာပဲလေဒါမဲ့အဲ့ကောင်ကြတော့သူကကိုတောက်ဆိုတဲ့စကားလုံးတစ်ခုမှပဲအင်္ဂလိပ်စကားလုံးကလည်းကြွယ်ဝတယ်လေသူလည်းကြွယ်ဝတဲ့အချိန်မှာကိုကဒီအစီရင်ခံစားတစ်ခုပဲရေးရေးပါပဲဆိုတခါညကိုကသူ့စီမှာကျွန်တော်ပတ်စံတောင်းတယ်ပတ်စံတောင်းတဲ့အချိန်မှာဘယ်စကားလုံးနဲ့တုံးကောင်းမလဲဆိုတဲ့ဟာကိုကျွန်တော်ကစဉ်းစားမယ်စဉ်းစားမယ်ဆိုတော့အဲ့ကောင်ကြတော့ကျွန်တော်ကအငြင်းတန်း thesaurus နဲ့တုံးမယ်ဒီမှာ e ဆိုတဲ့ဟာတစ်ခုပေါ့နော်ဒီအဲ့ကောင်ကို select လုပ်လို့မှကျွန်တော် thesaurus ကို select ောက်လို့မှဒီကောင်ပါတယ်ပေါ့ e ဆိုတဲ့အဓိပ္ပာယ်ကဘူဒါဆိုတာအနှောက်ယှက်ပေးတဲ့ဟာမျိုးလေသူကရှိတယ်ဒီကောင်ကိုဒုက္ခပေးတယ်အဲ့လိုမျိုး confusion ဆိုတာစားတုံးတဲ့လူတွေ have or i have a breakfast ဘာညာကူပွားပေါ့နော် chomp အာဒီလိုမျိုးဟိုကြွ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 ဝါစားတယ် man ဆိုတာကြတော့ကျွန်တော်တမြုံမြုံနဲ့စားတဲ့ဟာမျိုးပြီးအဲ့လိုမျိုးမျိုးစုံပေါ့နော်ဆွဲလို့ကြတော့အလုံးလိုက်မျိုးချလိုက်ပဲပေါ့အဲ့လိုမျိုးမျိုးစုံရှိတာပေါ့နော်အာပြီးရင် dine နဲ့ပတ်သက်ပြီးတော့ dinner နဲ့ပတ်သက်ပြီးတော့ဟိုစားတယ်ပေါ့နော်အဲ့ကြတော့ဘလူးပုံစံတူပါအာ disorder ဆိုတာကျွန်တော်ဗမာစကားလုံးမှာလည်းရှိတယ်စကနကျန်းဆိုတာညီမတို့စာအုပ်တန်းမှာတော်ဝတ်မှုဆိုအခုဆိုတော်တော်ရှားသွားပြီအရင်ကစကနကျန်းဆိုတာအများကြီးရှိတယ်လေအဲ့စာအုပ်ရှိတယ်အဲ့စာအုပ်ကိုကျွန်တော်ဖတ်ဘူးလားအဲ့မှာဆိုရင်အတုံးနှုံးတွေပေါ့ဝေါ်တာအပြီးတံပေါ့တော်ကြတော့ဗားလဲဆိုတော့ဒီမှာဗမာစကားမှာပဲဒီဟာကိုလုံမယ်ဆိုရင်ဘလူးအတုံးနှုံးတွေတုံးလို့ရတယ်ဆိုတဲ့ဟာလေးတန်းစီပြောလို့ရေးတာပေးတာလေအဲ့ချက်မှာကိုယ်နဲ့တင့်တော်တဲ့ဟာလေးကောက်တုံးပါလေပေါ့ဟင်ကဲအဲ့ဆိုတော့ exam မှာကျတော့ဒါတော့တိတ်ထွေလို့ပြောကြတာမရှိဘူးเนาะအဲဆိုတော့ဒီ review ထဲမှာရှိတဲ့ဒီကောင်လေးတွေပေါ့ကိုတင်တာကျွန်တော် share ဟာလေးတင်မှာဆိုတော့ကျွန်တော်ဒီဘက်ပိုင်းတင်လို့မှာเนาะနောက် comment ကြတော့သူကဘယ်ရွတ်တုံးလဲဆိုတော့ translate ကတော့မတုံးနဲ့တော့သိတာဟော translate ကြတော့သူကဘာသာပြန်မှုလीမှာ english ကနေ french ပေါ့ကွာအဲဘာသာပြန်မယ်ဆိုပြီးတော့ပြီးရင်အဲမှာ search for top translation ပြီးရင်ဒီကောင်ကိုဘာသာပြန်မှာဆိုရင်ဒီကောင်ဘာသာပြန်လို့မရအဲ့ဒါပြန်မဆိုရင်ဒီကောင်ကကြတော့သူ့ရဲ့ပြင်းနေစာလေးမထွက်တော့ဘူး။ဘာဖြစ်လို့ဆိုတော့ဒီကောင်ကဒီ software ကမစော်ဘူးမြ။ဘာလို့ပြန်မလို့အတွက်ကြတော့သူ့ရဲ့ dictionary ရှိရမယ်။အင်္ဂလိပ်နဲ့ပြင်တင်နဲ့ချိန်ရတဲ့ dictionary ရှိရမယ်။အဲ့လိုမျိုးပြန်မဲ့စာညီတို့ဟိုဟာ translate.google.com ကိုဝင်လာ။နော်။အဲ့ကောင်ကကြတော့အရန်အဆင်ပြေတယ်။ကျွန်တော်ဆိုရင်အရင်တော့ဆိုရင်ပြီးကလေးနှစ်နှစ်လောက်ပါပေါ့နော်။ online မှာကျွန်တော်ကိုရီးယားနဲ့လည်းစကားပြောတယ်ကျွန်တော်ဂျပန်နဲ့လည်းစကားပြောတယ်မလေးနဲ့လည်းစကားပြောတယ် RB လို့လည်းပြောတယ်ဘာလို့ကျွန်တော်အဲ့ Google Translate မှာပဲကျွန်တော်ရိုက်ထည့်တာ။ तू ကမေးတယ်။ तू RB လို့ရိုက်ထည့်လိုက်တယ်။အဲ့ပေါ်လာတဲ့ဟာကိုကျွန်တော် select လုပ်။ select လုပ်ပြီးကျွန်တော်အဲ့ Google Translate ထည့်ပြီး English လို့ပြန်တော့ပြန်သွားရင် तू ဘာပြောလဲ။ပြောတဲ့ချိန်မှာ तू ပြောချင်တဲ့ဟာကိုပြန်ပြီးတော့ကျွန်တော်နှစ် page နှစ်ခုဖွင့်လာတာပေါ့နော်။ဒီကောင်ကကျတော့ဟို RB to ဟိုနေပေါ့အဲ English ဒီကောင်ကကျတော့ English to RB အဲအဲ့လိုမျိုးပြောပြီးတော့ကျွန်တော်ဒီမှာကျတော့ကိုရိုက်ချင်တဲ့ဟာအဲ့ငါစားပြီးသွားပြီဘာဖြစ်နေလဲ။ညာဖြစ်တယ်ငါ engineer တယောက်ဖြစ်တယ်I am Chinese ဘာညာကူကရိုက်ထည့်ပြီးတော့ဒီမှာပြောရဟောကโอเค select လုပ်လိုက် g dot တဲ့ထည့်ပြီးတော့ paste လုပ်ပြီးအနံခေါက်ချလိုက်โอเคနေရပဲကိုရီးယားကောင်လေးနဲ့โอเคနေအဲ့လောက်မသိတဲ့လူကြီးကြတော့
ကျွန်တော်တနေ့နေ့ပြောနေတဲ့ဟာတွေဒီကောင်တွေထိုင်ကြည့်ပေါ့ဟာကွန်ပျူတာ language တွေတဲဆုံးလားကျွန်တော်ရည်တာဩဒီကောင်တွေမပြောလေဒီကောင်အဲ့ဒီကောင်တွေဆိုတာဟွာလေကွန်ဒေးကျော်စီကလွတ်လိုက်တဲ့ဟိုမင်းအောင်ခန့်ဆိုလို့ဘာလို့လေတို့တို့အုပ်စုတွေကိုတို့တို့ဟာပိုက်ပင်တင်တော့လေအဲ့တော့ internet ရှိတော့ကျွန်တော်လုတ်ပြတာလုတ်ပြတဲ့ကောင်တွေမျက်လုံးပြူတော့ဟာကွန်ပျူတာ language တွေတဲဆုံးလားပြင်းနေစာဆိုလဲတတ်နေတာပဲဟိုအင်္ဂလိပ်စာဆိုလဲတတ်နေတာဆိုကျွန်တော်ရည်တာမဟုတ်ကွာတော့အဲ့ကောင်ကမြန်မာလိုတော့မရဘူးကွာတော့ဘာဖြစ်ဆိုမြန်မာ Unicode မရှိတာတော့Unicode system မရှိနေတဲ့အတွက်အဲ့လိုမျိုးမရဘူးလို့နှုတ်ဆိုရင်ပို့တော်မိုက်ရတယ်ဟိုကဒီကမြန်မာလိုပို့တော်အဆင်ပြေတယ်နော်အဲ့ကျတော့အခု Google Translate ကိုတုံးကြည့်ရမယ်ဆိုရင်ကျွန်တော်အနည်းဆုံးက e ကောင်းအောင်မှာ e ကောင်းမယ်ဆိုရင်တော့ဒီကြိုက်တဲ့ language နဲ့ပြောတရုပ်ဆိုတော့မှညီလို့ကစဉ်းစားကြည့်ကွာ simplify ရယ် classify ရယ်ရှိတယ်လေတရုပ်ဆိုရင်ကွာကျွန်တော်ပင်းရင်နဲ့တွားလာရှိတယ် classify ဟို simplify ပေါ့ simplify ဆိုတော့တရုပ်စာကိုနောက်ပိုင်းအတူောက်ရေးလာရရှိတယ်ပြန် classes ဆိုတာလုံးဝရှေးရိုးထုံးကမ်းပုံစံမျိုးကျွန်တော်အဖေတွေရေးလို့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရှိတယ်။အဲအဲ့လိုမျိုးလေးတော့မကိုကရရနေလဲဆိုတော့ဒီကောင်လေးကအထင်ကြီးကြီးနေ။အဲ့ကြရဘေးရှင်မှာတစ်ခွက်ရောက်လာသေးလား။ဟုတ်။ connection down တို့ခါရောက်ပြီ။ connection နဲ့ down နဲ့ down ကဘယ်လိုပြောရလဲဆိုတော့ဟိုဘက်ကမေးတယ်ကြပါကိုကဒီဘက်မှာ translate လုပ်တယ်ကမတက်တာဝါမတက်တာဟိုကော high ကြီးတော့ကြတော့မြန်တယ်သူက SMS ဆိုပုံစံမျိုးဆိုတော့သူကမြန်တယ်ဒီဘက်က web page ကမတက်လာဘာတူကပဲအကြံ please wait လို့ပါတော့အဲ့လိုမျိုးရှောက်ရရတယ်အဲ့လိုမျိုးကျွန်တော်ဆိုကူးလာတယ်တင်းုံးတဲ့စကားပြောပြီဆို please wait ဆိုတဲ့ဟာလေးကိုကျွန်တော်ကဟို copy ကူးပြီးတော့မှ finally တစ်ဖန်လေးထည့်တာအဲ့လိုမျိုးじゃ please wait ဆိုပြီးဒီကောင်က please wait နဲ့ခဏစောက်ခိုင်းပြီးအဲ့လိုမျိုးရှောက်ရိုက်ပါတော့နော်အဲ့လိုမျိုးပြုတ်ကြတာပေါ့ဗျာအဲ့လိုဘာမှတော့မဟုတ်ပါဘူးဒီလိုပဲရှောက်ဆန်းကြီးတာပေါ့ဗျာစဉ်းတော့ပြေတာနော်အဟုတ်တယ်အရန်ကိုကောင်းတယ်ဗျာ Google Translate ကတော်တော်လေးကိုကောင်းလာပြီးတော်တော်လေးမှန်တယ်တော်တော်မှတော်တော်မှဆိုတော့တခါကြရင်ကျွန်တော်ဟိုဟာ engineering နဲ့ပတ်သက်တဲ့ website တွေကြာဥမာကျွန်တော်ဝင်အဲကျွန်တော်ရဲ့ဒီကျွန်တော်အဓိကတင်တာကဒီ wine gas ဟိုဟာတင်တာဟို wine gas ဆိုတာဒီရေနံနဲ့ပတ်သက်တဲ့ဟာတင်တယ်အဲရေနံနဲ့ပတ်သက်တဲ့စာအုပ်တွေမှန်တယ်များအကုန်လုံးကဗမာတော်တော်များများရှိတယ်ဆိုတော့ software လို့စာအုပ်လို့မှန်တယ်များ Iran website မှာရှိတယ် Iran ဆိုတာတိလက်တာမဲ့ Islamic country Islamic country ဖြစ်တဲ့အတွက်သူကဘာနဲ့ပဲတင်လဲဆိုတော့သူက Arabic နဲ့ပဲတင်တယ်အဲ့ကြတော့သူဘာတင်လို့တင်မှလဲကျွန်တော်ဖတ်လို့မရအောင်ဖတ်လို့မရတော့အဲ့ကြတော့သူတင်ထားတဲ့ဟာလေးကိုကျွန်တော် select လုပ်လိုက် translate နဲ့ပြန်လိုက်ပြီးကျွန်တော်အင်္ဂလိပ်ကိုပြန်ဖတ်ကြည့်လိုက်အော် okay ဆိုပြီးတော့အဲအဲ့လိုမျိုးပေါ့နော်ပြီးရင်ဟိုဟာဘုဒ္ဓနာအနေနဲ့ပြောမှာကမ္ဘာပေါ်မှာပထမဆုံး alphabet စပြီးတော့ထွင်တဲ့ country ကဟိုစပြီးတော့ထွင်တာဘယ် language ဖြစ်မှာထင်လဲ chinese လား indian လားဟိုအရင်တော့ဆိုရင်ကျွန်တော်တို့ဆိုရင်ဟိုရှေ့ခေတ်မှာဆိုရင်ကျောင်းဆိုရင်ဗျာစကားပဲပြောကြလာလေတရားနဲ့ကြောက်စကားပြောကြလာတယ်ဗမာလိုပြောတယ်တရုတ်လိုပြောတယ်ကလားလိုပြောတယ်မျိုးစုံတော့ပြောကြလာရှိတယ်ဒါပေမဲ့မဂရာကြလောသူကဟိုဟာဟိုနေအရင်ဟို BC ကျော်သွားကြီးဟလာဟိုနေသူက language ကိုပြောတာမဟုတ်ကျွန်တော်ပြောတာဒီအရေးတောင်းကိုပြောတာအဲ့ဘယ်ဘယ်ကအရင်စလဲထင်တယ်ပါမလို့စပြီးတော့ပေါ်လာကျွန်တော်တင်းနေတုံးလေးလို့ဘာလို့အဲ့လိုမျိုးခဏန်းစပေါ်လာအဲ့ကောင်က RB ကစပေါ်လာ RB ကစပေါ်လာညီမဟိုဟာဟိုနေနေရုပ်ရှင်ကြည့်ကြည့်လိုက်ဟိုဟာအဲဟိုနေပါတယ်အန်တိုနီယိုဘန်ဒရက်စ်တိတာအီတလန်ကလေတတင်းဝါရီယာဆိုတော့စတုံးရောင်မြောင်စစ်တယ်ဆိုတော့လေအဲ့ချိန်မှာသူတို့ကဟိုဒီယူရိုပကိုတွားပြီးတော့သူတို့ကခရစ်ယာန်တဏှာပြုပို့ဆိုပြီးတော့လေသူကခရုစိတ်စပွဲတော့မဟုတ်ဘူးသူအဲ့မှာတွားလာတွားတဲ့ချိန်မှာကျန်တဲ့ဟိုဟာနိုင်ငံအသီးသီးကလိုက်လာတာကွာဥမာအင်္ဂလန်လို့ပါလို့အဲ့အင်္ဂလန်လို့ပါလို့ကမရှိဘူးကွာအဲ့လိုကဆက်တစ်လို့ပါလို့ဟိုရှေးခေတ်ပေါ့နော်အဲ့မှာပါတဲ့ချိန်မှာသူတယောက်တဲ့ဟိုဟာအစ္စလာမ်ပြေပြေသူကပါလဲဆိုတော့သူပြောတဲ့စကားကိုသူကတဲပြင်ကွာသူခြာရေးတဲ့ချိန်မှာကျန်တဲ့ကောင်12ယောက်ကမျက်လုံးပြူတော့မင်းပြောတဲ့စကားကိုမင်း record လုပ်နိုင်တယ်ပေါ့နော်အဲ့လိုပြောလို့ဆိုတော့ဟုတ်တယ်တဲ့ငါတို့ဟာတမန်တော်ပြောတဲ့ဟာကိုဒီလိုဒီလိုမျိုးဒီလိုချရည်တယ်ဆိုတော့အဲ့ပြောလို့ဆိုတာအာအဲ့ကြတော့ကျွန်တော်ဟာပြီးရင်ညီမတို့ဟာမယုံအင်တာနက်မှာပြန်ချကြည့်လုံးဝဒီအရေးသားစတယ်ဆိုတာ RB ကစတာပြီးတော့မှနောက်ပိုင်းကျမှတဖြည်းဖြည်းနဲ့ဒီစကားကိုဟို recording လုပ်တဲ့ပုံစံမျိုးပေါ့နော်ပြောတဲ့စကားကိုမှတ်တမ်းတင်တဲ့ပုံစံမျိုးအရေးသားပုံစံမျိုးကြတော့တဖြည်းဖြည်းဖြည်းနဲ့ကျေပြန့်လာကျေပြန့်လာတော့တယောက်တစ်ယောက်မတူတော့ဘူးလေနိုင်ငံလိုက်ကွဲသွားကျွန်တော်နဲ့ကျွန်တော်တို့ Chinese နဲ့ Arabic နဲ့ကြတော့တခုတော့တူတယ်ပြောင်းပြန်ရေးတာလားမသိဘူးပြောင်းပြန်ရေးစောင်းဝိုင်းစောင်းဝိုင်းနောက်ကနေပြောင်းပြန်တရုတ်စောင်းလေးလာကြမှာပြောင်းပြန်ပြန်ရေးတာဟိုတရုတ်ကြတော့အရန်ဟိုတော့ကြအနုပညာအရန်ပါသွားပြီတော့ရေးရေးအင်း
အဲ့လိုမျိုးနော်ဟောအာရဗီစာကြောက်တို့အခေရရှိတော့တိဟောအခေမှာမရှိတာတိဟောကြတော့ symbolism နဲ့ပဲတွားလာအောင်အရင်ဆုံးစာရေးတော့ Egypt တွေပါလေတဲ့ရေးပါတယ်သူ Cleopatra ဆိုရင်သူဟိုစောက်လေးတော့မှာပါလေတဲ့အချိန်မှာ Cleopatra ဆိုရင်သူမျက်ပြုတ်လေးဘလိုလေးဘလိုဆိုတော့လေအင်းစိုင်းတွေပဲတုံးတာဘေးရောက်ဆိုရင်ဘာပါပါဆိုပြီးတော့အဲထားလိုက်ပါတော့ဗျာအိဇန်တိန်နဲ့စကားရှိတယ်ကဲအဲ့တော့ကျွန်တော်ဒီမှာ protect ရှိရယ် protect workbook ရယ်နော်အဲ့နှစ်ခုကိုကျွန်တော်အရင်ရှင်းပြမယ်ကဲအဲ့ဆိုရင်ကျွန်တော် formula တွေကတော့မတင်ဘူးလို့လာပြောပေးမယ်ကျွန်တော်နည်းနည်းလေးစတင်လိုက်မယ်နော်ဥပမာဒီမှာထားလိုက်ပါတော့ဒါကကျွန်တော်ရဲ့ဟို serial number ပေါ့နော်ပြီးတော့ line နော် line id ပြီး line spec နော်ပြီးတော့ line နော်ဒီကောင်ရဲ့ line ဟိုပါပေါ့အဲ line size နော်ဒါမျိုးလေးကျွန်တော်တွားလိုက်မယ်နော်ဥပဆိုကျွန်တော်လုတ်လိုက်တာဘာဖြစ်သွားလဲ i ရတယ်တွားလုတ်လိုက်တယ်အရှိမ abcd ပြောင်းနေတာနော်right click တော့ and hide နဲ့ပြန်အောင်ရအောင် and hide တော့မရှိတော့ view ထဲကတော့ hide and hide နဲ့ဒီချက်မှပြောင်းမှာအဲ့ဒါဆိုရင်ဒီနားလေးကို select လုပ်ရအောင်ခဏဆွဲထုတ်မှရမှာပြောင်းနော်ဒီကောင်ရဲ့ sorry ဒီကောင်ကိုကော်နာဝက်ကိုကျွန်တော်အဲ့ကြောက်တော့ပျောက်သွားပြန်အောင်နော် right click ခောက်ပြီးတော့ကော်နာဝက်ကိုကျွန်တော်ဒီကောင်ကို34စာ30လောက်ပဲခဏထားကြည့်လိုက်မယ်နော်ပြီး a ရနေပြီးတော့ ht right click ခောက်ပြီးတော့ delete နဲ့ဖြတ်ချလိုက်မယ်မလိုတော့ဘူးအဲ့ကြောင့်ဒီကောင် ebc ဖြစ်သွားပြီနော်ပြီးအမြန်နီးတွေတုံးသွားတော့မယ်နော် home layer နဲ့ပြောကြည့် god ပြီးရင်နော်ကျွန်တော်တခုတည်းတော့လုံးမိလိုက်တယ်နော်ပြီးကျန်တဲ့ဟာတွေထည့်တော့မယ်အဆီနံနံပါတ်ဆိုရင်1 2ဘလောက်ဆိုပြီးတော့ကျွန်တော်ဆွဲထည့်လိုက်မယ်ပြီးရင် face series ဆိုရောနော်ပြီးကျန်တဲ့ကောင်လေးကျတော့ကျွန်တော်ဒီကောင်ကိုကျွန်တော်ရှောက်ရိုက်နေရမှာဆိုရင်ပြီးတော့မှာမဟုတ်ကျွန်တော်ဒီမှာ equal random နော် random ပြီးရင်ဂွင်းစားဂွင်းပိတ်နဲ့ပြီးရင် control အနောက်ခောက်ချက်အဲ့ဆိုရင်ခဏလေးထွက်ကြတာဒါဆိုတော့တူရကြတော့ပုံမှန်ဆိုရင် random ဆိုတာကဒီကောင်ကကြတော့ point နဲ့ပဲတွားလာလာလာလေအဲကြတော့ random into random into ဒီကောင်ကိုတထောင်နဲ့မြှောက်လိုက်မယ်ပြီး control enter ခောက်လိုက်မှာဒီကောင်ကအကုန်လုံးပြီးသွားပြီးကြော်ဟွာလေးတက်မှလျှော့လိုက်မယ်ဒီပုံစံဖြစ်သွားလာပေါ့ဘာလို့ကျွန်တော်ကျောင်းသားတွေစတယ်မဆိုရင်ကျွန်တော်ရဲ့အချင်းကအရင်ကဆိုကျွန်တော်အဲ့လားမသိဘူးလေ Microsoft Word မှာကျောင်းသားကိုစာရိုက်ခိုင်းတယ်စာရိုက်ခိုင်းဆိုကျွန်တော်စာလေးလျှောက်ရိုက်ခိုင်းချောက်ရခိုင်ပြီးတော့ဒါ formatting ဘယ်လိုလုပ်ရလဲဆိုတော့တင်နေရလေအဲ့ကျတော့ကျွန်တော်မတင်ခိုင်းဘူးသူ့ကိုဘယ်လိုလုပ်လို့ဆိုတော့ equal random ပြီးခွင်းစားခွင်းပေး10 byte ဆိုပြီးတော့ပြောပြီးအနားခောက်ချလိုက်ဒီမှာစာလေး auto ထွက်လာနော်ပြီးတော့မှသူတို့ဒီစာလေးကိုဘယ်လိုပြောင်းဒီကောင်ကဘိုးလို့ဒီကောင် italic လို့ဒီကောင် underline တာနော်ဒီကောင် underline တာဒီကောင်ကကြတော့အယောင်လေး chain မျိုးစုံပါဗျာအဲ့လိုမျိုးခံလို့ရပါနောက်ဆိုကျောင်းသားတွေစာရိုက်ရင်ပြီးတော့မှာမဟုတ်ဘူးသူတို့ခိုင်းလိုက်မှာဆိုရင်နော်အဲ exam မှာလည်းအဲ့တိုင်းပဲဒါပေမဲ့ random ကြတော့အခုထူစမ်းတာဒီမှာညီတစ်ခုရိုက်ထည့်လိုက်ဒီခဏန်းကိုကြည့်နော်ဒီထိတ်ကိုခဏန်းကြည့်9တုံးနော်ကျွန်တော်ဒီမှာ k လို့ရိုက်ထည့်ပြီးအနာခေါက်ချကြလိုက်လောက်ဖြစ်သွား96လို့ဖြစ်သွားကျွန်တော်ဒီမှာ2လို့ရိုက်ထည့်ပြီးအနာခေါက်ချလိုက်159ဖြစ်သွားအဲ random ဆိုတဲ့အတိတ်ပဲဒီမှာတစ်ခု changes လုပ်တိုင်းသူကအမြင်တယ်သူက changes ဖြစ်သွားတယ်ပေါ့နော်အဲအဲ့အတိတ်အဲ့ဒါဘယ်နေရာမှာသုံးလဲနောက်ကျရင်ညီတို့ကရှင်းပြပြပြောနော် formula ခန်းကြရင်ကျွန်တော်ရှင်းပြပြပြောအရန်သုံးဝင်လဲဟာမျိုးနော် runner ပုံမှန်ဆိုရင်လေဘယ်သူမှသုံးခြင်းမှမဟုတ်ဘူးဒါပေမဲ့ consumer ဖောက်တဲ့နေရာမျိုးမှာတော့အရန်သုံးတာပေါ့ကဲအဲ့ဆိုရင်ကျွန်တော်ဒီမှာစာရိုက်ထားတယ်ကွာစာရိုက်ထားတဲ့ဟာတခုကိုညနေမှာစာရိုက်ထားတယ်ဆိုပါစို့နော်ခဏလေးကျွန်တော် random ကိုအခုကျွန်တော် random နဲ့ရိုက်ထားတဲ့ဟာကိုကျွန်တော်ဟိုကအခုတခုလုတ်တိုင်းသူက changes ဖြစ်ဖြစ်သွားလဲလေမဖြစ်အောင်ကျွန်တော်အသေးဖြစ်အောင်ဘယ်လိုလုပ်မလဲဒါကိုဆက်လက်လုပ်လိုက်ဒီကဏ္ဍလေးကိုဆက်လက်လုပ်ပြီး copy ကူးလိုက်နော်ပြီး paste s value တန်ဖိုးနေနေပဲသူ save လုပ်ပေးတာပြီးလိုက်တာအခုဆိုရင်ကျွန်တော်ဒီမှာရိုက်ထည့်တယ်ချိန်တာမချိန်
မချိန်တော့ဘာဖြစ်ဆိုတော့တူကတန်ဖိုးနေတယ်သူဖော်မူလာမဟုတ်တော့လေဒီကောင်တန်ဖိုးတွေဖြစ်ပေါ်ဘူး random ဆိုတော့ဖော်မူလာမဟုတ်တော့ဘူးလေဒါတန်ဖိုးတွေဖြစ်ပေါ်ဘူးပေါ့နော်ကြာအဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့စည်ရင်းစရာကိုကျွန်တော်ကလှုပ်ထားတယ်လှုပ်ထားပြီးတဲ့ချက်မှာဟိုတင်းနဲ့ကျွန်တော်ပြောလို့ပေါ့နော်ခဏရှိဝမ်းကို right click ခောက်တော့ကျွန်တော် rename နဲ့နော် salary မှာဂျုံရက် salary ပေါ့ကုမ္ပဏီတော်တော်များများ salary ကိုတူပါအနေနဲ့ထားလဲဆိုတော့ confidential အနေနဲ့ထားတယ်နော် confidential ဆိုတာဘာကိုပြောတာလဲဆိုတော့တယောက်တယောက်ပေးမသိဘူးမှာကျွန်တော်တို့ဒီတအုပ်စုပေါ့မဟုတ်ကျွန်တော်ကညီတို့အကုန်လုံးကိုကျွန်တော်ကအလုပ်ခံတာလဲကွာခံတာရင်ကျွန်တော်စိတ်ထဲမှာ interview ကလေးကဘယ်သူကဘယ်လိုတော်လဲတော်လဲလို့ဆိုရင်ကျွန်တော်ကဟိုပို့ပြီးတော့ခံပါလေမှာထားတယ်ပြောညီတို့ညီမတို့အကုန်လုံးဒီညီကိုကျွန်တော်မေးကြည့်လိုက်တယ်မေးကြည့်ပြီးတော့ကျွန်တော် interview ကြည့်လိုက်တယ် interview တဲ့ချိန်မှာตัวอ่ะตึกไม่โอเคอูอะคุมาจองซินจองซินဆိုတော့ကျွန်တော်อ่ะသူ့ကိုညှိလိုက်တယ်မင်းဟိုနေနောက်ဆိုရင်တတိယတောင်းဆိုရင်လုံနိုင်မလားနောက်ဆုံးညှိလို့ရတော့โอเคတတိယတောင်းဆိုလုံမလားအဲ့ကြောင့်ကျွန်တော်ကပြောလိုက်မယ်သူ့ကိုလာစာကိစ္စတော့မပေါကြစေနဲ့เนาะတယောက်တယောက်မကောင်းဘောเนาะမာညီပူရွာလာလက်ရှိမယ်သူများကလည်းယော်နေွာလာလက်ရှိမယ်အဲ့ကြောင့်တယောက်တယောက်ပေါကြလို့မကောင်းပေါကြွားွားမျိုးဆိုဘာဖြစ်လဲဆိုတော့ quiet တက်တယ်ဗျာဒါဗမာပြည်မှာဖြစ်တဲ့ထုံးစံပေါ့เนาะကိုယ့်ကိုတော်အောင်မကြိုးစားဘူးကွာသူများရတာပဲကြည်တက်တဲ့လူတွေရှိတယ်ဗျာနော်အဲကြောင့်ဒီညီနဲ့တတိယ2000နဲ့ကျွန်တော်ညှိလိုက်တယ်ပြီးဒီညီမနဲ့ကျွန်တော်ညှိလိုက်တယ်ဟွာမတ်မျိုးလူအောင်နဲ့ညှိလိုက်တယ်ညှိတဲ့ကျွန်မမတ်မျိုးလူအောင်ကသူကလုပ်ငန်းအတွေ့အကြုံနဲ့ကောင်းတယ်ဗျာ working experience အနည်းဆုံးသူက6နှစ်လောက်ရှိတယ်ပြီးလုပ်ငန်းကျွန်တော် interview ကြည့်တော့လေမဆိုးဘူးကျွန်တော်မေးတဲ့ဟာတွေတော်တော်များများသူ idea မဆိုးဘူးပြီးရှေ့ဆက်ပြီးကျွန်တော်ရဲ့ company မှာကျွန်တော်တင်ပေးမယ်ဆိုလေသူရတယ်လိုက်နိုင်တယ်အဲကြောင့်သူ့ကိုကျွန်တော်2000ဝယ်ပေးတယ်ပြန်တူကျွန်တော်ညှိတယ်ကျွန်တော်ယုံမှကြတော့လာစာ confidential ဖြစ်တယ်လာစာပြီးမှဆိုအမြင်နဲ့ကျွန်တော်စာအိတ်နဲ့ထုတ်ပြီးတော့ပြီးတယ်မာမမျိုးလူတော်ဒီညီပေါ့နော်ဘလို့ဘလို့ဆိုပြီးကျွန်တော်စာအိတ်နဲ့ထုတ်ပြီးတော့ပြီးလိုက်တယ်အဲ့လိုမျိုးတောင်းတောင်းမသိရဘူး confidential ဆိုတာနဲ့အကုန်လုံးက understood နားလေရပြီးတော့ဘာဖြစ်လို့တောင်းတောင်းတူမှာမဟုတ်ဘူးညီမခင်ဗျာအဲ့လိုမဟုတ်ပဲနဲ့ဝင်တဲ့လူမှန်တယ်များအကုန်လုံး1000ပေးဆိုပြီးတော့တန်းခတ်မလိုက်မဆိုရင်โอ้ experience ရှိတဲ့လူကနားတာပေါ့အဲ့ကြောင့် experience ရှိတဲ့လူကိုကျွန်တော်တို့ကဦးစားပေးတယ်ဘာလို့ကျွန်တော် interview လာဟိုနေတော့10ကောင်နေပါတော့ရှိတာလေအဲ့မှာဆရာကြီးတွေပါလာပဲဟိုကျွန်တော်တဲ့အသက်ကြီးတဲ့အဖိုးကြီးတွေပါလာပဲသူတို့ရဲ့ interview လာလေ view ကသူတို့တောင်းတဲ့လာစာနဲ့ကျွန်တော်တို့ company ကပေးနိုင်တဲ့လာစာနဲ့ဟိုညှိပြီးတော့သူတို့လောက်လာတော့အဲ့လိုမျိုးကြတော့ဘယ်လိုဖြစ်သွားလဲဆိုတော့ okay ว่ะ okay ว่ะအဲ့ confidential ဖြစ်မှဆိုရင်တယောက်တယောက်ပေးမသိပေးမသိဆိုတော့အဲ့မှာကျွန်တော်ယုံပါပထမဆုံးစပြီးတော့ပြဿနာစတတ်တာဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်နဲ့တူတွေ့လို့တဲ့ပတ်နာပေါ့နော်ဟိုတခါပြောကျွန်တော်ပြောတဲ့စုံရလဲဆိုလဲတရားလို့အညာတူကအလုံးလုံးစက်တူလုံးလိုက်တာဗျသူပေရိုးတူဆွဲလိုက်တယ်အမှဒါ serial number ပေါ့နော်ဒါမျိုးတူတော်အောင်ပေါ့နော်ဒါဒီညီပေါ့ဒါဟိုညီမပေါ့နော်ဒါမဇင်ပေါ့ဟာဒါဟိုဟန်နီအောင်ပေါ့ဒီလိုမျိုးဒါအောင်ကိုဦးပေါ့အဲ့လိုပေရိုးအောင်မှဒီမှာသူ့ရဲ့ basic salary ကတူအောင်ตัวจ้ะเหรอ8000ตัวตะเต็ง2000ตัว2000กว่าตัวจ้ะเหรอ6000ไอ้ลูกမျိုးนี่ตัวยีพี่ละมาเป็ดแยกอ่ะบะเนยะชื่อแหโอดีอ่ะบลาวซินนะพี่บลูๆဆိုပြီးတော့ซွဲပြီးတော့ตัวอ่ําတ်တ်แม่ตัวตู้เสร็จดิมันตัวเซฟလုပ်ပြီးတော့ตัวท้าเกเลยพี่တော့ตะเทียะพုံเสร็จတော့ဆိုပြီးတော့ตัวอโลโลเซนเนี่ยดูถั่วว่ะถั่วแล้วจังไอ้เสร็จมาดีโลยป่วนมีจังเกป่วนมีจังเกတော့เสร็จสู้แล้วกองอ่ะติเลยโหบลูแล้วဆိုတော့ฮากูอ่ะก็တော့ပြီးလို့ဆွဲနေပြီမတိမနာလေးသူ့ဆက်လေးကိုတွားပြီးတော့ချောင်းကြည့်လိုက်ရယ်ဘယ်ကောင်ဘယ်လောက်ရတယ်ဆိုတော့ဒီဆက်အစ်ဒီလိုဖွင့်လာတယ်နောက်တော့တိပါပြီလေအဲ့ကျတော့အချင်းချင်းဟိုဘယ်လိုဖြစ်လာဆိုတော့ပွားသွားတာပေါ့နော်ဟာမင်းကတော့ဘယ်လောက်ရလဲငါကတော့ဘယ်လောက်ရလဲဟိုကတော့ဘယ်လောက်ရလဲဟာပွားကုန်တော့အဲ့ကျတော့မကောင်းတော့ဘူးပြီးတော့တယောက်တစ်ယောက်ကမကြည်မနေနေဖြစ်ကုန်ဟိုအရင်ကဆိုရင်ကွာညီနဲ့ဒီညီမလေးဆိုရင်ကွာအလုတ်လုံးပေါကိုင်းမဲ့ပေါ့ကွာတူတူအလုတ်တစ်ခုဆိုရင်တူတူခွဲပြီးလုံးကြတယ်မှသူကြတော့တတိယ2000ရတယ်ညီမက2000ခွဲရတယ်ဒါပေမဲ့တယောက်တယောက်မသိတဲ့အချိန်မှာတော့ very okay တယောက်တယောက်ကူညီတယ်ဟောတူကလည်းရှင်းပြတယ် okay okay ချရတော့ဒါပေမဲ့ तू ကလည်းနောက်မှဝင်ပေမဲ့လေသူ့ရဲ့ idea ကလည်း तू ကလည်းညံကောင်းအောင်ကောင်းပါလေသူ့ရဲ့လှုပ်ဆောင်ကြရတယ်ပူကောင်းအောင်ကောင်းပါလေအဲ့ကြောင့် तू ကဘယ်လိုဖြစ်လဲဆိုတော့ तू ကလည်းလှုပ်ပေးတယ်တခါညာညီမ experience များတယ်ဆိုပေမဲ့လေဒီလုပ်ငန်းနဲ့မရင်းနှီးတဲ့အချိန်မှာညီမအနေနဲ့အားနည်းတဲ့ပါလိမ့်လည်းရှိတယ်ဟိုထားလိုက်ပါဒီညီကညီမကိုပဲတင်ပေးရတာပေါ့နော်ပါတော့သူကကြတော့ဒီ wine gas ပိုင်းမှာသူကပိုင်တာပေါ့ညီမကကြတော့ညီမရဲ့ experience တော့ဟဲပြီးတော့ရှိတယ်ကွာ၄နှစ်၅နှစ်လောက်ရှိတယ်ကွာဒါမဲ့သူကြီးပဲရှင်းပြနေရ
ပြီးပြီးအချိန်ချင်းကျတော့ဒီလစာကြီးပေါက်သွားတော့ဘယ်လိုဖြစ်သွားဆိုငါကျတော့တသိန်း2000မရတယ်ငါတင်ပေးတဲ့လူကျတော့2000ပဲရတယ်ဆိုတင်ဟောတင်ဟောနောက်ကျကော်မတီတက်ကျတော့အဲ့တော့အဲ့လား management ပေါ့နော် project management ဆိုတာအဲ့လားလေးပဲပါတယ်ကွာဟိုဝန်ထမ်း control ပေါ့နော်ဝန်ထမ်း control ဆိုတာအဲ့လားလေးအရန်ပါတယ်ကွာငါ့ပို့လို့ရတယ်သူကပို့လို့ရတယ်ဆိုတဲ့ပုံစံမျိုးပါဟိုဒီနေ့ဟိုကမချုံနေအောင်မလာတော့ဗျာအမှန်သူတော့နားထောင်နေနေတယ်เนาะအဲ့လိုမျိုးပြီးဖြစ်လာတော့ဖြစ်လာဆိုရင်ညီတို့ဘယ်လိုလုပ်အောင်လဲခုနကဒီလိုမျိုးကိစ္စဖြစ်သွားတယ်ဆိုတာဘာမဟုတ်လဲအချက်လေးတစ်ချက်တည်းဖြစ်သွားတာเนาะသူဒီဆက်ယူကိုမပိတ်ပဲနဲ့ထော်သွားတာအဲ့ဆိုကျွန်တော်နံပါတ်1ချက်ကျွန်တော်ရဲ့ဒီ security domain ကိုဘယ်လိုလုပ်အောင်လဲဟိုမှာကျွန်တော်နောက်ပိုင်းအဲ့အကိုကြီးဆုံးသွားတော့လေဟိုကျွန်တော်တဲ့ကျွန်တော်ညီပေါ့ဗျာကျွန်တော်ရဲ့လေးနဲ့ငယ်တယ်သူဆုံးသွားတော့ကျွန်တော်လှုပ်တဲ့အချိန်မှာအဲ့ပြဿနာကခုကကျွန်တော်ကြုံလိုက်တော့ကျွန်တော်တိသွားတော့နောက်ဆုံးဆိုရင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်နံပါတ်1တခုလှုပ်တယ်လှုပ်完ကျွန်တော် save လုပ်လိုက်တယ် save လုပ်ပြီးတော့ကျွန်တော်တနေရာမှာကျွန်တော်တင်ထားလိုက်တယ်အဲကျွန်တော်ကတော့ပုံမှန်ဆိုရင် folder ကြီးလှုပ်ထားပါတော့เนาะ pd payroll ဆိုပြီးတော့ folder တခုလှုပ်ထားတယ်ပြီးတော့မှအဲ့မှာ fortune ဆိုပြီးတော့ကျွန်တော်ခဏနေနော်ပုံမှန်ဆိုတော့ကပ်တော့ online နော် fortune 2013ဆိုတော့ကျွန်တော် save လုပ်ခဲ့လိုက်ပြီးကျွန်တော်ပြေးလိုက်ဒါမှစိတ်ချရလားခိုးကြည့်ခြင်းတောင်ခိုးကိုကြည့်မှာပဲတစ်ချိန်မဟုတ်တစ်ချိန်ကွာသူထမင်းစားမယ်ကွာထမင်းစားခြင်းညာကအများပြည့်ရုံဝလူတွေတော်တော်များများကြတော့ဟိုအောက်စင်းစားတဲ့လူရှိတယ်ပြီးထမင်းစားကမှတွားရှိတယ်အဲ့ခြင်းညာတိခြင်းတဲ့လူကြတော့ကျွန်တော်စုပ်လာလိုက်မယ်တိခြင်းတောင်တွေကနတ်တယ်ဗျနတ်တယ်ဆိုတော့သူကအိတ်ဆဲကိုပြန်ပွင့်လိုက်တယ်ပြန်ဘယ်ထဲမှာထားလဲဆိုတာရှာစရာလောက်မလိုဘူးဗျ။ဘာလဲဆိုတော့ဒီမှာ reason နဲ့မှာတွားပြီးတော့ကောက်ဖွင့်လာ။ကောက်နေတော့အကုန်တန်းပေါ်ပုံလက်တွားအဲ့မှတ်ထားမှလား။အဲ့ငါကြောက်တော့ဘာလို့ဖြစ်လဲညာလို့ဖြစ်လဲ။ဟိုကောင်ကြောက်တော့အမဒီငါတင်ပေးလိုက်ရတာအဲ့ကောင်ကြောက်တော့ငါတက်စားရင်တသိန်းတော့ပုံများနေတယ်။အာအဲ့လိုမျိုးပေါ်သွားတာပေါ့။အဲ့ကြောက်တော့ကျွန်တော်ဘယ်လိုလုပ်မလဲ။ဒီကောင်ကို password နဲ့ပိတ်ရတော့မှာပေါ့။ကျွန်တော် autocad မှာလည်း password နဲ့ပိတ်လို့ရတယ်နော်။ Microsoft Office မှာလည်း password နဲ့ပိတ်လို့ရမှာနော်။အဲ့ personal page ရဲ့အကြောင်းကိုကျွန်တော်ဟိုဟာအရှိတ်ပိုင်းမှာတင်ထားတဲ့ဟိုဟာမှာ Microsoft Word တို့ပါလို့မှာကျွန်တော်ပြောပြီးတာဒါပေမဲ့ဟိုဟာညီတို့ကြတော့မသိသေးဘူးလေနော် personal page မှာဆိုရင်ညီရဒီမှာ file တွေရနေပြီးတော့ဒီကောင်ကို CS ထဲဝင်လိုက် CS dialog box ပေါ်လာတယ်နော်နော်အဲ့ဒီမှာ tools ထဲမှာ general ဆိုတာရှိတယ် general option နဲ့မှာ password to open ရယ် password to modify ရယ်ဆိုတာနှစ်မျိုးရှိတယ်ဗျ password to open ဆိုတာဖွင့်ဖို့အတွက်တော့ဟာ password to modify ကြတော့ပြင်ဖို့အတွက်တော့အဲ့ဆိုကျွန်တော် password ကို open မှာခဏလိုက်နော်ကျွန်တော် password 1မှတ်တာနော် 111 ဆိုတော့ကျွန်တော် save လုပ်ပြောနော်ပြီးတော့ confirm ပြန်လုပ်ခိုင်းတယ်လေ confirm ပြန်လုပ်လို့ဆိုတော့ password တေချာမတေချာပြန် save လိုက် 111 မှာပြန်ရိုက်ထည့်ပြီးရတယ်နောက်ပြီး okay ပြီး save ဆိုတော့နေတယ်ပြီးကျွန်တော်ဒီ excel ပြန်ပြီးပြီးတော့ကြတော့ကျွန်တော် my document တွေရတယ်ပြောအဲ့ file ကိုပြန်ဖွင့်လိုက်လို့ဆိုရင်ပါဆိုတောင်းတယ်အဲ့ဒါညီတို့ကြည့်ကြည့်နေအောင်ဆိုတော့မှကြည့်လို့မရအောင်ကြည့်လို့မရတော့ကျွန်တော်ကကျွန်တော်ပြန်ရောက်လာတော့ကျွန်တော်ပြန်ကြည့်မယ်ဆို111ဆိုတော့ okay ဆိုနေလိုက်ဟင်ဒါဆိုရင် okay သွားတာပေါ့နော်ပြီးအဲ့မှာနောက်တစ်မျိုးရှိသေးတယ်ခဏကျွန်တော် password ခဏပြန်ဖြုတ်လိုက်မှာကျွန်တော် 111 ရိုက်ထည့်လိုက်မယ်နော်ပြီး okay ပေါ့ဟာ cancel တော့လုပ်လိုက်မယ်အော်အဲမဟုတ်ဘူး sorry ဟိုကောင်ပိတ်ရမစားဒီကောင်လောက်ရမစားကျွန်တော်မှားပြီးပိတ်မိလားအဲ့ဒါ password ဖြုတ်ခြင်းလဲဆိုရင်ဒီကောင်ကဒီလိုမျိုးဖြုတ်သွားတာခုနတည်းပဲပြောင်းမလိုက်နော် CS တဲ့မှာပဲနော်ပြီးရင် two set general option ထဲမှာပဲဒီကောင်111ဖြစ်တယ်နော်အဲ့ကောင် delete နှိပ်လိုက်ဒီ okay ပေါ့ပြီးရင် save ဆိုတော့ပြန်နှိပ်လိုက် yes ဆိုတော့ override လုပ်လိုက်အဲ့ဆိုအဲ့ကောင်ပြန်ဖွင့်ရင် password မတောင်းတော့အဲ့ဆိုဒီလူမျိုးကြတော့နောက်တစ်ခုရှိတယ်လူတိုင်းကြည့်လို့မရအောင်ကျွန်တော် password တစ်ခုနဲ့ပိတ်လိုက်မယ်ဒါပေမဲ့ဒီ file ကကျွန်တော် boss အချိန်မီကြီးကြည့်နိုင်အောင်
ကျွန်တော်ကကျတော့ကျွန်တော် boss ကိုကျွန်တော်ဒီ password နဲ့ပိတ်ပါလေဆိုတော့မသိမလားလေ boss ကိုပြောလာတယ်။ဒါပေမဲ့ကျွန်တော် boss က excel လုံးဝမတတ်ဘူး။အဲ့ဆိုတော့ကျွန်တော် boss ကဒီလိုဖွင့်ကြည့်လိုက်လေကွာ။ဖွင့်ကြည့်ပြီးတော့သူကဟာဒီကောင်ကဘာလို့ဖြစ်လို့ဒီလိုကြီးဖြစ်လာလဲ။ပြီးတော့လည်းသူရှောက်နှိပ်ရော။ရှောက်နှိပ်တော့ပြက်သွား။ပြီးတော့ boss ဆိုတာ exam မတတ်ဘူးလို့တဘောထားလိုက်ကွာ။ရှောက်နှိပ်တော့ပြက်လိုက်ရော။ပြက်လိုက်ပြက်လိုက်ပြီးတော့ boss ကဟာရှောက်လိုက်တာဟာဆိုတော့အဲ့တော့သူပိတ်လိုက်ရော။ပြီးတော့စာလေးတစ်ချောင်မဖတ်ဘူး။စိတ်လုံးမလားဆိုရက်ဆိုပြီးတော့စိတ်လုံးချလိုက်ရော။အဖေကကျွန်တော်လှုပ်တဲ့ဟာကုံအောင်ဟုတ်ပါအဲ့လိုမျိုး boss မျိုးလေးတွေကြုံတတ်တယ်ဟုတ်ဆို boss တိုင်းက boss ဆိုတာအတိတဲ့အတိုင်းပဲပတ်စံရှိတယ်တခါကျရင်ဒါမရှိဘူးနော်အဲ့လိုမျိုးအကောင်မျိုးလေးတွေကြုံပြီးကျွန်တော်ဘယ်လိုလုပ်မလဲနော်အဲ့ဆိုတော့ကျွန်တော်ဒီလိုလေးလုပ်ကြည့်အောင် find here cs နဲ့နော်သူစရာ general option ထဲမှာဝင်လိုက်မယ်နော် password open ဒါ boss ကိုပေးရမယ်ဟာလေboss ကိုပြောလိုက်မှာ boss ကြီးကျွန်တော်ကပေးထားတာ022ဆိုပြီးကျွန်တော်ပေးလိုက်တယ် password to modify ဆိုတာပြင်ရင်ဒီကောင်နဲ့ပဲပြင်ရမှာနော်အဲ့ကြရင်သူ့ကို023ဆိုပြီးတော့အဲ့023ကြတော့ကျွန်တော်ပဲသိတယ် boss ကိုမပေးတော့နော်အဲ့ဒါ023ဆိုပြီးတော့ okay ဆိုပြီးတော့ပြောလိုက် open ဘာဆို022ကိုအရင်ပေးရမယ်ပြီး okay ဟိုကောင်ကကြတော့023 okay နော်ပြင်တို့ save လုပ်ပြီလား yes ဆိုတော့ okay เนาะအဲ့ဆိုတော့ကျွန်တော် boss ကိုကျွန်တော် password တော့ပေးထားလိုက်လဲဆရာကြည့်ကျင်တယ်ဆိုရင်ဒီဟာလေးနဲ့ပြန်စစ်ပေးပါဆိုတော့အဲ့သူပြန်ကြည့်လိုက်တယ်ကွာဒါလေးပြန်ကြည့်လိုက်နော်ဟောသူကတိတယ်ဗျာ022ဆိုတော့သူကဖွင့်လိုက်တယ် okay ဆိုတော့เนาะအဲ့မှာသူကဒီမှာပြင်ကျင်တယ်ဆိုရင်သူဘယ်လိုပြင်မလဲအဲ့ကြောင့်ကျွန်တော်ကသူ့ boss ကိုမှားလိုက်ဆရာအဲ့ချိန်ညာ okay တွေပါလေ password တွေပါလေမရှိဘူး re only လို့ပြောလိုက်အဲသူပြင်မယ်ကြိုက်လို့ပြင်ကြိုက်လို့ကလိဖြတ်လာတော့ပြက်လာပဲဟုတ်တယ်မလားသူကြိုက်လို့ဖြတ်ကွာပြက်လာပဲဒါမှမဟုတ် save လုပ်ကြည့်လိုက်နော်မာဟမ်ဝင်သွားပြီနော်ဟောတော့ sorry copy ရောဆိုပြီးတော့ဝင်သွားကဲတူ save လုပ်လိုက်မှဆိုရင်တော့ဒီကောင်က re only တဲ့မင်းအကဲ save အနေနဲ့လုပ်ချင်တယ်မှဆိုရင်ဒီကောင်ကဗားလဲဆိုတော့ဒီကောင်ကတခြားနာမည်နဲ့ပဲသူတိမ်းသွားမယ်ဆိုတော့ copy of ဆိုပြီးတော့လေသူဝင်သွားအဲ့ကောင် window ဟို sorry office 2000 ခွန်မှာဆိုရင်တော့အဲ့လိုမပေါ်ဘူးလေပေးဦးမလုပ်တာလေ2030မှာကျတော့သူကပေးလုပ်တယ်နော်အဲ့ဆိုတော့ boss လည်းကလိနေကလိလို့မရတော့ဘူးကွာနော်ကိုဟာလည်းမပြတ်တော့ဘူးပေါ့နော်အဲ့လားမျိုးကော်ပီလိုထပ်ပေါ်ရင်တော့ရမယ်ဒါမဲ့ဟိုမူရင်းကြံခဲ့ရင်ပဲကျွန်တော်ပြန်လုပ်လို့ရတယ်လေဒါကတစ်ချက်ပေါ့နော်ဒါ exam မှာကျွန်တော်တို့ဟို exam ရတော့မဟုတ်ပါဘူး Microsoft ဟို Office လို့ Office မှန်တယ်များဥပမာ PowerPoint ညာအတိုင်းပဲလေ PowerPoint ရော Word ရော Excel ရော PDF Visual ရော EAC ရာအဲ့ဒါကမှလည်းရှိတယ်လေပြရလေဟောအတူကအဲ့လို run နဲ့ဖွင့်လို့မရအောင် run မရှိဘူး run ကကြတော့သူက window က microsoft ကထုတ်တယ်ဆိုတော့သူ့အတွက်ပဲရှိလာတယ် photoshop ကြတော့ရလာဗျာ photoshop ဆိုပြီးရိုက်ထည့်ပြီးတော့ photoshop.exe ဆိုရိုက်ထည့်ပြီးအနောက်ခေါက်လိုက်ပွင့်တယ်ဒီမှာတွားပြီးတော့ ecad.exe ဆိုတွားရိုက်ထည့်ပြီးရအောင်ပြောလို့မရဘူးနော်ဖွင့်ကြည့်တာမရဘူးလေအဲ့လားကျွန်တော်တို့ဟိုဟာရကျင်နေဆိုတော့ကျွန်တော်တို့ဒီ window တွားပြီးတော့ customization တွားလုပ်ရမယ်အတွင်းမှာသူ့ရဲ့ window ရဲ့ content နဲ့ဒီ file တွေပေါ့နော် command file တွေမှာတွားပြီးတော့ back file တွေပါလေကျွန်တော်တို့ကရေးပြရအောင်အော်ဟေးညီမခဏလေးနော်အော်ဟဲ့နော်အဲ့တော့ ecad ကြတော့ကျွန်တော်တို့ကမရဘူးဒီလား autocad ကြတော့လေအကယ်ရကျင်နေဆိုတော့ကျွန်တော်တို့ကဗမာလဲဆိုတော့ဒီ window command တွေကို run နဲ့ file ကိုပြန်ရှာရတယ်ရှာပြီးတော့မှအဲ့ကျမှာကျွန်တော်ဒီ run command list ထဲမှာတွားပြီးတော့မှထပ်ပြီးတော့ ecad.exe ဆိုရင်ဘယ် program file တွေရောက် autocad ဘာအောက်ထဲရောက် ecad.exe ကို run ပြီးပါဆိုတော့အဲ့လိုမျိုး back file တခုကျွန်တော်တို့ရေးပြီးမှပဲရမှာဒီတိုင်းတော့မရဘူးဗျဟင်ခုနပြောရင်တန်းဘယ်ရောက်သွားလဲမသိ autocad ကဂျာနှောက်သွားတော့ခဏ
ခဏလေးနော်အဲ့ဆိုရင်ကျွန်တော်ဟိုဟာဒီ exam မှာကျွန်တော်တို့နောက်ဟာအော်နောက်တစ်ခုကကြတော့ဒီဟာမျိုးလေးတွေလည်းရှိတတ်လေးတယ်ဟိုပါဝိုင်းဟိုခုနေ့မှာဆိုရင်တော့ Microsoft Word မှာဆိုရင်တော့ပို့တည်တာလေဗျာဒီမှာကျရင်တော့ဒီ tracker changes လို့ပါလို့ဆိုရင်အော်ဒီမှာလည်းရှိတယ်ဗျာနော်အဲ့ဆိုတော့ညီတို့ကဒီလိုလေးလုပ်လိုက်ရပါဘောနော်ဥပမာထားလိုက်ပါတော့ညီကပေးရမယ့် company ပေါ့နော်ဒါ company name ပေါ့နော်အတူပါပဲရလိုက်မယ်နော်ဟိုအဓိကထင်ရှားစေချင်လို့ပါပြီးပေးရမယ့် person ပေါ့ amount ပေါ့နော်ပြီးရင်ဒါ remote ပေါ့ကွာဒါလေးပဲထားလိုက်ပါတော့အဲ့ဒါညီတို့ကထားလိုက်ပါ company name 111နော်ဥပမာထားလိုက်ပါ mess မြန်မာကိုညီကဒေါ်လာတက်တန်းပေးရမယ်နော်ပြီးရင်ဘာအတွက်ပေးရမယ်ဆိုတဲ့ဟာကိုဒီတော့ရက်ထားပါတော့ဘာကြောက်ပေးရမလဲပြီးကွန်မြူတူတူတူကိုဒီလောက်ပေးရမလဲနော်ဒေါ်လာကဒီလောက်ကိုပေးရမလဲ9000ပေးရမလဲနော်ဘာကြောက်ပေးရမလဲဆိုတော့ဒီကောင်ဘီလက်မြင်မှာလဲတော့ဒီလောက်ပေးရမလဲအဲ့လိုမျိုးတွေလောက်အောင်လောက်ဝပြီးတဲ့အချိန်မှာဟိုတနေ့အောင်ကိုကျွန်တော်တရားဝင်လို့ ਨੇ ဟိုတင်ပြတဲ့ပုံစံမျိုးလေးဟလာ Microsoft Word မှာတင်ပြတာပေါ့နော်အဲ့လိုမျိုးလောက်ဝတဲ့အချိန်မှာဘယ်လိုလဲဆိုရင်ညီကတောင်းလိုက်ကြတော့ညီကဟာငါ toilet ဒီခဏ toilet ဦးမှာဆိုတော့ဟိုညတွားလိုက်တာပေါ့တွားလိုက်တော့ညီနဲ့ဒီကောင်မလေးနဲ့ကြောက်တယောက်နေရမတည့်ဘူးဒီမှာတယောက်နေရချောင်းနေတာ manager level ရောက်အောင်ချောင်းနေဟိုရာလူတို့မဲ့ဆိုရင်ကွာဒီနေ့ကုန်ပြီရာလူတို့မဲ့ဆိုတာသိတယ်အဲ့မှာဘဒူကရာလူတို့မဲ့ဆိုတော့ညီတို့ညီရဲ့ညီမရဲ့ကြတော့သူတို့ကလုံးဝကိုထင်ရှားနေလဲဟိုနင်းပေါ့နော်အရန်ကိုနာမည်ကြီးနေပြီညီမရရမရဘူးသူရမယ်တယောက်နေရဟိုခွဆောင်ခုတ်ကိုချောင်းနေတာကွာတောင်းရောက်ဒုက္ခပေးကိုချောင်းနေတယ်သိတယ်ဗျာဒုက္ခပေးကိုချောင်းနေဆိုတော့ဒီညီကတော့ကြတော့တွားလက်တွေခဏတွားလိုက်တယ်တော့သူကဆက်ရုပ်ဒီလိုဖွင့်သွားပတ်စော်လည်းမသူမပိတ်မိပါညီမကမသိမလားလေအပြည့်ကြီးရောက်လာဟုတ်ပါသေးတယ်ကိုအေးကျွန်တော်ကအဲ့ကောင်လောက်အောင်အဲ့တော့ဒီမြို့တူတော်ကသူကပြေးလာပြီးတော့ဟိုသူလည်းအိမ်နာလေးလည်းခဏလေးလည်းတွားလဲတွားလဲညီမဘေးနားမှာဝင်ပြီးတော့တုံညာလေးတလုံးတူဝေးလိုက်တယ်ပြေးပြီးတော့ပြစ်ထားလိုက်ရောသူကလည်းမသိဘူးလေသူကတွားလိုက်ရပြန်သူရိုက်စရာရှိရိုက်ပြီး print out ထုတ်ပြီးတော့ဟိုဘက် client ရောပို့လိုက်ရောကလိုင်းရရဟိုကလှမ်းပြီးရောလှမ်းပြောမိကဘီနက်မြေဝယ်တာမှအိတ်90ပဲရှိတယ်ဘယ်လိုဖြစ်လို့ဒေါ်လာ9000ရတာဖြစ်နိုင်ဒေါ်လာ9000ပြရမှာပါအဲ့ကျတော့သူကပြန်ရှင်းရမလို့ oh so i'm so sorry my typing error ဘာညာကူပါပြီသူခေါင်းကုတ်တယ်ငါရက်တော့9000မှန်ပါလေအဲ့ကြိုက်သူကပြန်ချောက်သူကပြန်ချောက်သူကလည်းကြိုက်တော့ငါအလစ်ကြိုက်ပြန်ဒုက္ခပေးဦးမယ်အဲ့လိုမြန်ဘယ်လိုလုပ်မှာလဲဟုတ်လားမအဲ့ကြတော့ကျွန်တော်တို့ကြတော့ဒီလိုမျိုးမဖြစ်အောင်ကျွန်တော်တို့ကာဝယ်မဲ့နီလန်းတွေမျိုးစုံပေါ့ဒါပြောလို့မရအောင်တော့ညီမတို့ကလုပ်ငန်းမှဆိုရင်လေကျွန်တော်တို့လုပ်ခဲ့တဲ့ကုမ္ပဏီတွေတော်တော်များများတော့ဟိုကျွန်တော်လုပ်ခဲ့တဲ့ကုမ္ပဏီ6ခုလောက်ရှိတယ်ဗျာ6ခုလောက်မှာတော့အဲ့လောက်ထိအချင်းရုပ်လဲလူတွေတော့မတွေ့ဘူးပါဘူးဒါပေမဲ့ပြောလို့မရအောင်လေလုပ်ငန်းခွင်မှာဆိုရင်တော့ဒုက္ခတော့တော်တော်ပေးနေမယ်အဲ့ဆိုတော့အဲ့ကျွန်တော်လုပ်ခဲ့တဲ့ကုမ္ပဏီကတခုတော့တော်တော်ဒုက္ခပေးတဲ့ကုမ္ပဏီတခုရှိတယ်ဗျ ENID ဆိုတာလေကျွန်တော်ဖိုင်နင်းနဲ့ပဲတက်ပြောလိုက်မယ် TV ဟိုဟာကြီးမနိုင်မှရှိတယ်ဟိုဟာအမြင်နဲ့တူအလုတ်ခေါ်ကြောင်ညာကခေါ်မယ်ဆိုရင်အရှိကြီးနဲ့ခေါ်တာ ENID ဆိုတာဟိုဟာ agriculture ရဲ့ဘာညာကူပါဆိုတော့တို့အများကြီးလောက်တာလေဘာလောက်လဲဆိုတော့ဒီကို့ကို CCTV နဲ့စောက်ကြည့်တာမကောက်လေစော်ဝဲနဲ့ပါကို့ကိုအမြင်နဲ့စောက်ကြည့်တာအဲ့ကျတော့ကိုကမလုပ်တော့ပြီးရုံးမှဖတ်ဖို့တရင်စာလည်းပြင်မဖတ်ဘူးကျွန်တော် software လို့ကျင်လို့ဥမာထားရပါကျွန်တော် dictionary တွင်းညလို့ဗျာသူတို့ပေးမတွင်းပေးမတွင်းတော့ကျွန်တော် dictionary နဲ့ပတ်သက်ပြီး software ခွေယူပါခွေယူလာလဲအဲ့ခွေပါပြီဆိုတာလည်းကျွန်တော် software ဟိုကွန်ပျူတာဖွင့်ပြီးတော့ CD drive ပဲထည့်မယ်ဆိုတာမှသူကဟာကွန်မင်းကျော်ဘာဖြစ်နေညာပြီးတော့ချက်ချင်းရောက်ချလာအောင်ဘာလို့ကျွန်တော် CCTV နဲ့ကြည့်နေတာရောက်ချလာပြီဟာအဲ့လိုမျိုးတွင်းလို့မရဘူးလေတဲ့ဒါ ID လာမှတွင်းလို့ရမှာဆိုတော့ဒါ SIM ကလည်းပြောလို့မရအောင်အဲ့လိုမျိုးကြုံကြုံနေမြဲဟာအဲ့ဒါဒုက္ခပဲသူကနောက်ပိုင်းကျတော့ညီမဘောကတခါပြောဘူးလားမသိဘူးကွာကျွန်တော်ညီမတို့ကိုတခါပြောလားမသိကျွန်တော်နောက်ပိုင်းကျတော့ကျွန်တော်အဲ့ကျွန်တော်အဓိကစုစင်းနေနောက်ပိုင်းကျတော့ဟိုကဂျွန်မာဒီမှာကျွန်တော်ခုံခုံကူးတာလေမိပါတော့ဆိုတော့ခွန်ရှာခံရတာလေဒုက္ခပဲဆိုအဲ့လိုမျိုးကုမ္ပဏီအဲ့ကုမ္ပဏီတခုကတော့တော်တော်စိတ်ညစ်ပုံပါကျွန်တော်ကုမ္ပဏီကတော့ no problem ပါကဲအဲ့ဆိုရင်ကျွန်တော်ဒီကောင်ဘယ်လိုလုပ်မလဲကျွန်တော်ဒီ review ထဲမှာ product sheet ဆိုတာရှိတယ်ကလေးနှိမ့်လိုက် product sheet ဆိုတဲ့ဟာလေးနှိမ့်လိုက်မယ်ဆိုတော့ဘာလဲဆိုတော့ product worksheet and contact of lock say ဆိုတာ tools ဆိုရအောင်ဘာ password နဲ့ချုပ်ထားမယ်ဆိုတော့ကျွန်တော်ထားလိုက်ပါ111နဲ့ချုပ်ထားလိုက်ပြီးရင် allow all user to a
လောင်းအော်ယူစာဆိုတာခွင့်ပြုမယ်တဲ့ဒီဆက်ကိုလာတုံးတဲ့လူမှန်မြောက်ခွင့်ပြုမယ်ဒီ worship ပေါ့နော် worship ဆိုတာဒါရှိနေပဲပတ်သက်တာလေ workbook ကြတော့ဒီ executive function နဲ့ဆိုင်တာလေသူကျတော့ဗာပြောလို့ဆိုတော့ select lock cell ဗာလဲဆိုတော့ lock လောက်တာလဲ cell တွေကို select လုပ်လို့ရမယ် select unlock cell lock မလုပ်တာလဲ cell တွေကိုလည်း select လုပ်လို့ရမယ်ပြီးရင် format cell ဗာညာကူပွားပေါ့နော်အဲ့လားတွေမှန်မြောက်အကုန်ဖြုတ်လိုက်နော်ပြီး okay လို့ပြောပြီးအဲ့ရောခုန111ပြင်ရင်ပြင်မှာကြက်လို့အပြင်ထွက်လို့ရတောင်းနေကြတော့ခုနလိုပေါ့လာကရီဟုတ်ဆက်လက်လို့ရအဲ့ကြတော့စိတ်ရဆိုးဟွန်းဟိုကောင်တော့ငါ့ကိုဘာတွေလုပ်သွားလဲဒီငါဒီကောင်တုံညာလေးတလုံးတိုးကြည့်တာတိုးလို့မရဘူးလေဘာဖြစ်လို့ဆိုတော့ဒီကောင်ဆက်လက်ကိုပေးမလုပ်တော့ဘူးလေဆက်လက်လည်းပေးမလုပ်ဘူးဖော်မတ်လည်းပေးမလုပ်တော့ဘူးလေနော်ကဲအဆိုတော့အဲညီမရောက်လာတဲ့ချိန်ညမှာဟိုဥမာဒီညီကရောက်လာတဲ့ချိန်မှာအဲတွားလေးကပြန်လာတယ်ပြန်လာတဲ့ချိန်မှာသူကအာဒီကောင်က lock ပြန်ဖြုတ်လိုက်မယ်သူက unprotect ဆိုတော့ညီက111ဆိုတော့ okay ဆိုတော့အဲအဲကြတော့မှညီကကိုယ့်ဟာနဲ့ကိုယ်ဆက်ရိုက်သွားတော့စိတ်ချမ်းသာမှာအဲကြတော့နော် protect ရှိဆိုတာကတော့ဒီတူရက်ပဲလေကျန်တဲ့ရွက်ကြတော့မရဘူးအဲကြတော့ကျန်တဲ့ရွက်ကြတော့ protect workbook နဲ့တွားရတယ်ဒီကောင်ရဲ့ structure ကြီးတစ်ခုလုံးတွားမလား structure ကြီးဆိုတာဒီတိဆောက်ပုံပေါ့နော်ဒီမှာ ABCD ဒီမျိုးတိဆောက်ထားတယ်ဘာညာလဲနော်အဲကောင်ကအရေးကြီးတယ်ကွာညီတို့ပြင်ကြီးတို့အမြဲတမ်းမှတ်ထားပါကွာဘယ်တော့မှကိုယ့်ရဲ့ confidential letter တွေပေါ့ company တိုင်း company တိုင်းကသူ့ရဲ့ confidential letter တွေဆိုတာရှိတယ်အဲ့ကောင်เนี่ยအရန်ရေးကြီးတယ်ဥပမာအဖြစ်ကျွန်တော်ပြောမှာဗျာတချို့ company ကျွန်တော်ရောက်ပြီးတဲ့ company ရောက်ပြီးတဲ့ company ရတော့မဟုတ်ဝင်ကြီးဌာနနေလဲကျွန်တော်ရောက်ပြီးရယ်နော်အဲ့ဝင်ကြီးဌာနရောက်ပြီးလဲဆိုတော့သူတို့ကဘာလဲဆိုတော့သူတို့ရိုက်လက်စာကြီးဒီတိုင်းတန်းကြီးတွေထားခဲ့တယ်ဥပမာသူတို့ကဖွင့်ကြည့်တယ်ဗျာဥပမာကျွန်တော်ကသူ quotation တော့တင်တယ်ကျွန်တော်ရဲ့ company က ABC company ပေါ့နော်ဟိုဘက်က DF company ကကျွန်တော်ရဲ့ပြိုင်ပဲနော် DF company ရဲ့ condition တင်လာတဲ့ဟာ DF company ကအရင်တင်လိုက်တယ်တနေ့ချိန်မှာဝန်ကြီးဟာစေးမတရားကိုခိုင်းလိုက်တယ်နင်ဒါဖွင့်ကြည့်အောင်ဘာတွေဘာတွေလိုအပ်လဲဆိုတာဖွင့်ကြည့်တဲ့ချိန်မှာအဲ့စေးမဖွင့်ကြည့်လိုက်ရောဖွင့်ကြည့်တဲ့ဟာကိုသူကဒီတိုင်းပဲထားလာတယ်ဒီတိုင်းတန်လိုက်ကျွန်တော်အဲ့ဝန်ကြီးစီသွားပြီးတော့တင်တယ်ဝန်ကြီးကမရှိသေးဘူးခဏဆောက်ပါဆိုကျွန်တော်ဘေးနားမှာခုံလေးထိုင်ပြီးတော့ဆောက်တယ်ပြီးရင်ကျွန်တော်မျက်စိအငြိမ်ပြီးကျွန်တော်ကြည့်လိုက်တော့ဟာအာဒါဒီငါ့ရဲ့ပြန်ပြက်ကုမ္ပဏီအကောင့်လေဒီကောင်လေးဘလောက်တင်ထားလဲဆိုတာသိနေပြီတင်တဲ့ချိန်မှာကျွန်တော်အဲဆေးမောက်ကိုတွားပြီးတော့ကျွန်တော်မသိမလားဒီပေါ့နော်အေးညီမလေးဟာညီမလေးရိုက်တာကသူကြီးစာလေးကမှားနေတာမသိဘူးဒီကောင်လေးကနည်းနည်းလေးပြင်လိုက်မှကောင်းမှထင်တယ်ကျွန်တော်ကဟိုကုမ္ပဏီနဲ့ပတ်သက်လို့နည်းနည်းပါလုပ်တတ်တော့နော်ညီမအဲ့လိုက်ကျွန်တော်နည်းနည်းလေးကြည့်ပြီးလို့ရမှာဆိုတော့ဟိုကလည်းသိတယ်ပါကြည့်ဆိုတာကြီးပဲအေးကြည့်ဆိုတော့ကြည့်တာပေါ့ကြည့်ပါရင်ကျွန်တော်အဲကောင်မှတ်ထားလိုက်တာပေါ့နော်မထောင်ရအဲ့စေးမအောင်ပြီးတော့ကျွန်တော်တောင်းနေကြတော့မသိမလားလဲเนาะဟာညီမရေဟိုကခဏလေးဟိုကဝန်ကြီးကိုစပွဲကတင်လာဟာလေအဲ့လိုက်ညီမတစ်ချက်တော့ကြည့်ပြီလားဆိုတော့တော်တော်ကြည့်တယ်ကျွန်တော်ဘာဂနက်စတစ်ကောက်ထုတ်လို့အဲ့ကောင် CS နဲ့ကျွန်တော်ပွားချလိုက်ရောဒီလားဟိုခိုးမယ်ဆိုရင်ခိုးလို့ရတဲ့နည်းအများကြီးပဲကိုယ့်ရပြန်မဲ့ကုမ္ပဏီတွေမျိုးစုံလုပ်လို့ရတယ်အဲ့ကြတော့ဒီအစိုးရဝန်ကြီးဌာနတွေတော်တော်များများအဲ့လားဒီအရန်အားနေတာဗျဒီကုမ္ပဏီတော်တော်များများတယ်ဒီဝန်ထမ်းတွေကိုယ်တိုင်ကလည်းတော့အားနေတာကျွန်တော် mass ရောက်ပြီလေ mass ယုံယုံရောက်ပြီလေသူတို့အဲ့တိုင်းမှာကုမ္ပဏီဒီတိုင်းဖွင့်လာတယ်သူတို့ဟိုကစီးရင်စရာတွေမှန်တယ်များအကုန်လုံးဒီတိုင်းတန်လိုက်နေဖွင့်အဲ့တယ်လာတဲ့အဲ့မှာထိုင်ခိုင်းနေပါရအဲ့လိုမျိုးချက်ပါအဲ့ဆိုတော့ဒီ information ဆိုတာတခုမဟုတ်တခုကတော့ပေါက်ကြပါလေတခုကြည့်လိုက်တာလေသူ့ရဲ့ condition ဘလောက်တင်တာလဲအဲ့ဆိုရင်ဒီကောင်ကထားလိုက်ပါဒေါ်လာတန်တန်းနဲ့တင်တာလဲကျွန်တော်ဒေါ်လာ6သိန်းနဲ့ပေးတယ်မဆိုရင်ကျွန်တော်ရပါမှာလေအဲ့လိုမျိုး information ပေါက်ကြဆိုတော့ညီတို့တကယ်ကုမ္ပဏီမှာအလုပ်လုပ်မဆိုရင်ဒီဘန်းတွေကတော့excel လုပ်မှာဆိုရင်ဒါ excel နဲ့တော့မဆိုင်ဘူးဗျာကျွန်တော်ဟိုက security နဲ့ပတ်သက်ပြီးတော့ပြောတာဗောနော် information ပေါက်ကြမှာမဆိုလဲဆိုတော့